အလုံးမင်္ဂလာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပီယံပြိုင်ပွဲတွေအောင်းလာမင်္ဂလာပါဒါအခု Chelsea အသင်းကဒါဘယ်လိုပြောမလဲဆိုတော့တကယ်ကို crisis ကြီးအများကြီးဖြစ်နေတယ်၂၀၂ခုမှာ Chelsea ကဘိုးဘွဲတစ်ထောင်ပြီးတော့ဘိုးဘွဲမို့လေဒါလက်ရှိဥက္ကရာဖြစ်တဲ့ဒါ ဒီထော့ပိုလီကအပြောင်းအလဲဖြစ်မဲအရာအားဖြင့်အရင်ထဲကအခွင့်အရေးအနေထားရပြီးတာနဲ့လူရည်သီးမှ एफ एफ बी ကိစ္စတော့ပြည်နာနေဖြစ်ရှင်းရမယ်မရူစီယိုပိုချီတီနိုဆက်ထားမလားမထားမလားပြည်နာရည်ရှိတယ်ဆိုတော့ Chelsea ကအခုလောလောဆယ်မှာတော်တော်လေးကိုတည်နေထွက်တဲ့ချိန်မှာဟိုတနေ့ကပိုချီတီနိုကဒီဘန်လိနဲ့တေးချသွားတဲ့ပွဲမှာသူ့အသိနဲ့ခြေစွမ်းနဲ့ပတ်သက်တော့တော်တော်လေးစိတ်ပြတ်နေလို့ကစားမလို့ရေးဆန်းဆောင်ရေကိုလည်းမေးကုန်ထုတ်ထားတယ်ဒီညမှာ Chelsea ပိတ်သက်တွေကလည်းပိုချီတီနိုကို စိတ်ပြတ်နေလို့ဘာကြောင့်တရားကိုစီးပါကိုမတုံးလဲဆိုတဲ့အချက်ပေါ့လေ။ဆိုတော့အခုလောလောဆယ်မှာ Chelsea အသင်းကလူရတီမာကကစားသမားတွေရောင်းထုတ်ရမှာအလုံးတိထားပြီးသား။နာမည်ဂျွန်30နှစ်နေမှာ Chelsea ရကအကောင့်နေမှာတန်းတရားမရှာရင်သူတို့အသင်းနေနေတီချာပေါ FFBP ကနေအရမှတ်ရှော့ခံရမှအရင်းနဲ့ယဉ်ဆိုင်ရမယ်။ထောက်ပိုလီရယ်အတ်ပါလီရယ်ကအခုလက်ရှိမှာ Chelsea အသင်းအတွက်စော်ဒီအာရေဗျကိုတွားပြီးတော့ကစားသမားတွေရောင်းဖို့အသေးအံလုပ်နေတယ်။ ပြန်ကြရင် we have ဒီတော့ကလေ sortigo ကသာမရေရောင်းခဲ့တဲ့လိုမျိုးဒီဒီချိန်နဲ့သူတို့ထတ်ထုတ်တဲ့အချိန်မှာတစ်ဖက်မှာချက်စီတင်ကသူ့ရဲ့အသင်းကောင်းဆောင်ဒါ reach chain ကိုရောင်းထုတ်ဖို့သူတို့ဘက်ကစဉ်းစားပြီးတော့စပြီးတော့ရောင်းဖို့ပြင်နေပြီ၂၅နှစ်ရွယ်ရှိတဲ့ reach chain ကအရင်လိုလူငယ်လေးပုံတော့ဘူး injury တော့ free ဖြစ်ရင် reach chain ကအကောင်းဆုံးနောက်ခံလူတစ်ယောက်ဖြစ်ပေမဲ့ဒဏ်ရာမကြာခဏရနေတဲ့အတွက်ချက်စီကသူ့ဘောကိုတီးခံမှုကုံဆုံးပြီးတော့ မာလူကက်စတိုနဲ့အစာထုတ်ပြီးတော့ရရှိသွားလို့ရတယ်လို့သူတို့ယုံကြည်တဲ့အတွက် Richain ကို Chelsea ကရောင်းထုတ်တော့မှာဖြစ်တယ်။ Richain က Chelsea နဲ့သက်တမ်းတိုးစာချုပ်ချုပ်ဆိုထားတာမှမပေမဲ့ Chelsea အသင်းက Richain ကိုတန်90 60လောက်ယူရင်ရောင်းထုတ်ချင်တယ်။အဓိကတော့သူ့ရဲ့ injury ပြဿနာကြောင့်ပေါ့လေ။ Richain ကတကယ်တော့ဒါပြီးခဲ့တဲ့ဒီဇင်ဘာမှ24ပြေးထားဆိုတော့သူအយ៉ាងကြီးတော့25တော့မရောက်သေးဘူး။25တဲ့တော့ဝင်လာပြီ။ဆိုတော့သူ့ရဲ့ကားတဲ့ market ပေါက်ဈေးက Euro 80ဆိုတော့ Chelsea က the reaching ကစားမပွားမှာ current market ထဲမှာအမြင့်ဆုံးက90တိဖြစ်ပေါ်တယ်ဒါပေမဲ့ပြည်နာကမကြာခဏတံတရားရပြီးတော့တကောက်ချိုးတံတရားတစ်ချိန်လုံးရနေတာ chelsea ကသူ့ကိုအငဲတဲ့အရဲဆွပြီးတော့မကြာခဏတုံးနေတဲ့အတွက်ကြောင့်နောက်ဆက်တွဲတွင်နေ Chelsea ကဒါသူ့ကိုရောင်းရတော့မဲ့ဆုံးဖြတ်ချက်ချထားတယ်ဆိုတော့ရှင်လုံးကချိဝဲနဲ့ reaching ကောင်းရင်အရန်အားကိုရသလားအခုလက်ရှိမှာ reaching ရဲ့ injury ကတော်တော်အခြေအနေဆိုးလာတယ်ဆိုတော့နောက်ဆုံးမှာ Chelsea ကရောင်းဖို့စဉ်းစားတဲ့ချိန်မှာ wing back position အတွက်ရော right back position အတွက် your three man stop apart ပါအကူရပြိမဲ့အတင်ကောင်းဆောင် rechain က chelsea က transfer listing ပြီးတော့ရောင်းတော့မယ်တဖက်မှာ konna calaka ကိုပါသူတို့ရောင်းဖို့လုပ်တယ် konna cala ရဲ့ contract ကတစ်နှစ်ပဲကျန်နေ23ရက်ရှိသေးတယ်ဒီစားမကိုလည်း chelsea ကရောင်းမယ် chelsea ကခု konna calaka ကို30နဲ့90လောက်လိုချင်တယ် totten hostpark က konna calaka ကိုလိုချင်တယ်ပေါင်းရွှေကြီးကိုသူက30 40ကျစပာကာစပာကာက konna calaka ကိုလိုချင်နေချိန်မှာ chelsea က ကွန်နာကာကာရီချိန်းရဲဒါထရီဗာချာလိုဘာအပါဝင်မတ်ကူခူရီလာဂုဒမာရိုဘတ်ဆန်ချက်ပြီးတာနဲ့နောက်တစ်ယောက်ကတော့သူတို့ဂုဒမာခေပါရီဇာဘလတ်ကအပါဝင်ကစားမအများစုကချယ်ဆီရောက်ဖို့ရှိတယ်ဒီကြားမှသူတို့ရာဟိမ်စတားလင်ကိုသူတို့ရောင်းချနေအဓိကတော့စတားလင်ရဲ့တပတ်လောက်ခလစား၃ဒိန်ခွဲရှိတဲ့အတွက်ဒါပေမဲ့အခုတော့လောလောဆယ်မှာချယ်ဆီကရီချိန်းကိုတန်60လောက်ရာရင်လက်ခံစဉ်းစားသွားဖို့ရှိပြီးတော့ ဒီ corner color ကလည်း90%ပဝန်းကျင်လောက်မျောလင်းထားတယ် risk ကတော့ color ရှီချာစာချုပ်ရှိတယ်ဒါတခြားကစားမတွေနဲ့ဆို첼시ကဂျွန်30年နေမတိုင်မီမှာအကောင့်ထဲမှာတန်းတရားပြဖို့အတွက် risk chain ရဲ့ corner color ကယေကွနာပြောတဲ့ကစားမတွေအများဆုံးပါတယ်တစ်ဖက်မှာအခု첼시ဒီကစားမတွေကကစားမတွေပေါ့လေ첼시ရဲ့ အဲ့အတွင်းမှာပြဿနာတစ်ခုရှိတယ်အဲ့ဒါကကစားမအများစုကချယ်ဆီအသင်းဒီနေနပိုင်ရှင်ဒီဟာပူချီတီနိုကိုအပြောင်းလဲလွတ်ပြီးတော့နီးပြတိခန့်အပ်တဲ့လို့သူတို့ဘက်ကယုံကြည်လဲရှိပြီးတော့ပူချီတီနိုကိုထောက်စီခြင်းကြပြီပူချီတီနိုဟာသူတို့နဲ့အမဝင်ဘူးပူချီတီနိုဟာချယ်ဆီကိုဥဆောင်កောင်းတိောက်မဖြစ်တိုင်ဘူးလို့သူတို့ယူဆတဲ့အတွက်ကြောင်းချယ်ဆီရဲ့မန်ပါပလီယာအများစုက ဥချက်တီနိုကိုပိုင်ရှင်အနေနဲ့အပြောင်းလဲလုပ်တင်ပြီးဆိုပြီးတော့ယူဆထားပြီးတော့တရိန်တွေတောက်လျှောက်တတ်နေတယ်။ဆိုတော့အခုလောလောဆယ်မှာ Chelsea က FFP ကိစ္စ2024မှာဥက္ကရာပြောင်းမဲ့ကိစ္စတစ်ချိန်ထဲမှာအရင်ဆွဲချက်တင်ထားတဲ့ကိစ္စ၊လူရောက်မဲ့ကိစ္စနဲ့ရှုပ်ထွေးနေတဲ့အချိန်မှာ Chelsea အနေနဲ့ re-sign ကိုရောင်းမဲ့ ခွန်နာကလာကာကိုရောင်းမယ်တဖက်ကအခုချက်စီကရစ်ချိန်းကိုတန်း90ခွန်နာကလာကာကိုတန်း90တချိန်းထဲမှာပဲအခုရောဘတ်ဆန်ချက်ကိုတန်း20လောက်နောက်ရိုင်းဆာလင်ကိုလည်းရှားသလောက်ဈေးနဲ့ရောင်းဖို့စဉ်းစားထားပြီးတော့ချာလိုပါကိုလည်း30ပတ်ဝင်ခြင်းကူကရဲလာအပါဝင်ကစားမအများစုကိုသူတို့ရောင်းဖို့စဉ်းနေတယ်ဆိုတော့ချက်စီဘက်က รูเชนကိုချက်စီးပြည်သက်တိဆက်ထားတင်လာရောင်းတင်လာကျွန်တော်တို့ injury ဒဏ်ဒိုင်ဖြစ်တယ်ဆိုရင်ရောင်းတာရောင်းလိုက်ဒါမဲ့တခါလေကြောက်လေပြောမှုခဲ့တယ်ရူบินလော်တက်ချီတို့คริสเชียนพูลลิซิสတို့ချက်စီးမှာဒုက္ခရောက်နေပေမဲ့ AC มิลานมาခြေစွမ်းပြနေพูลลิซิสတို့ခြေလှုံด่านย้ายနေတာมิลานยောက်တော့เปลี่ยนกองทัวร์ခါเจ้าก็เลยစဉ်းစားရะตัดบလို့見ကြเลยချက်စီးပြည်သက်ก้มมามาဝင်ยောက်แมตช์ไปจ้ะบ่าอารมณ์เชสิตะมาเลย